မင်္ဂလာပါညီမနာမည်ကတော့ Amelia ကိုဖြစ်ပါတယ်ညီမကဒီ Friday Lookbook ရဲ့ founder တယောက်ဖြစ်ပါတယ်ညီမဒီ Friday Lookbook လေးကိုစပြတဲ့အကြောင်းရင်းကညီမတို့ဒီ first year 16-17လောက်တုန်းကပေါ့တကယ်ချင်းနေနဲ့တူတူ shopping ထွက်တယ်ဆိုတော့အဲ့ဒီအချိန်မှာ Black Friday sale ဆိုတော့တို့ကလည်းအများကြီးရွယ်ပဲအဲ့ဒီအချိန်မှာကိုယ့်ရဲ့ဟို monthly ရတဲ့မုတ်ဘူကအရန်နဲ့ဆိုတော့အဲ့ဒီအချိန်မှာကိုစိတ်ထဲရမှာပေါ့နော်ငါ့ဘာသာ fashion company လေးရှိလို့ရှိရင်အင်ကြီးတွေအလကားယူဝတ်လို့ရတယ်ဆိုတော့ကလေးအတွေ့လေးရအဲ့ဒီ16-17လောက်တော့ရှိရဲ့ and session နဲ့လောက်လည်းရောက်တော့ okay အဲ့ဒီအပိုင်းကိုညီမ Google တွေကနေပြီးတော့စာရေးခောက်ပြီးတော့အဲ့ဒီ business ဘယ်လို run လဲဆိုတဲ့ဟာကိုဘာသာကို explore လုပ်တယ်ပေါ့နော်19နှစ်လောက်လည်းရောက်တော့ okay ဒါငါ passion ဒီမှာရှိရယ်ငါဒီ business ကိုငါစမ်းကြည့်ချင်တယ်ဆိုပြီးတော့နည်းနည်းချင်းစီပေါ့နော် market လေးကို test လုပ်ပြီးတော့စကြည့်ရယ်အဲ့ဒီကနေပြီးတော့အခုလို Friday Lookbook ဖြစ်လာတာပါညီမဒီ slow fashion brand လေးထောင်ရတဲ့အကြောင်းကဒီ fashion brand တွေကနေပြီးတော့တစ်နှစ်ထွက်တဲ့အလေအလွင့်ပစ္စည်းတွေကအများကြီးပဲlike လန့်အောင်သွားလို့ရတဲ့ amount တစ်ခုရှိတယ်နောက်ပြီးတော့ကမ္ဘာပေါ်မှာရှိတဲ့ slow fashion brand တော်တော်များများက environmental friendly တော့ဖြစ်တယ်ဒါပေမဲ့သူတို့ဈေးတွေက4သိန်း5သိန်းလောက်ကနေပြီးတော့စတယ်ဆိုတော့ညီမ brand ကို environmental friendly လည်းဖြစ်စေချင်တယ်နောက်ပြီးတော့ဈေးကိုကြာလူတိုင်းတက်နိုင်လောက်တဲ့ amount တစ်ခုမျိုးကိုညီမထားချင်တယ်အဲ့တော့ညီမဒီ brand လေးလည်းစလုပ်တဲ့ခါကျတော့ Friday Lookbook က slow fashion brand sustainable brand လည်းဖြစ်တယ်နောက်ပြီးတော့ဈေးနှုန်းတွေကတခြား brand တွေနဲ့ရှင်လို့ရှိရင်ထက်ဝက်ကြော်လောက်ကိုတတ်တာတယ် like တောင်းကနန်းနဲ့ကို international quality မျိုးကိုရနိုင်တယ်ပေါ့နော်နောက်ပြီးတော့ဒီကအင်ကြီး fabric ပိုင်းမှာမဟုတ်ဘူးညီမတို့ကဒီ brand တစ်ခုလုံးကို sustainable ဖြစ်အောင်လုပ်ထားတယ် packaging ကအစ packaging မှာညီမတို့ဘယ်လိုလုပ်လဲဆိုတော့သတင်းစာတွေမသုံးတော့တဲ့အဟောင်းတွေပေါ့နော်အဲ့ဒါတွေကိုပြန်ဝယ်တယ်ဝယ်ပြီးလို့ရှိရင်အဲ့ဒါကို recycle လုပ်ပြီးတော့ပြန်သုံးတယ်အဲ့တော့ဒီ brand ကထွက်သမျှအရာအလုံးက sustainable ဖြစ်တယ်environmental friendly ဖြစ်တယ်ပေါ့နော်ဒီ fabric တွေကလည်း vegan တွေဖြစ်တော့ vegan သမားတွေလည်းသုံးလို့အဆင်ပြေတယ်ဆိုတော့ညီမရဲ့ brand ကထွက်သမျှကဒီ fabric to packaging အကုန်လုံးကဘာမှအလေအလွင့်မဖြစ်ဘူးကဘာကြီးကိုဘာဆိုးကျိုးမှမပေးဘူး Friday Lookbook ရဲ့အဓိက main customers တွေကတော့စေကျော်သက်အရွယ်တွေနဲ့ဗတ်တေးသွားကြရှိတဲ့သူတွေပွဲတက်ကြရှိတဲ့သူတွေပေါ့နော်ဒင်နာဖြစ်ဖြစ်သူတို့တွေကတော့ဝယ်တာများတယ်ရှင်ဈေးနှုန်းတွေကညီမတို့က2မျိုးသတ်မှတ်ထားတယ် international customer နဲ့ local customer ဆိုပြီးတော့2မျိုးသတ်မှတ်ထားတယ် international customer တွေအတွက်ကြတော့ညီမတို့ကအနည်းဆုံးဒေါ်လာ40လောက်ကနေပြီးတော့စတယ်ပေါ့နော်ဒါပေမဲ့ညီမဒီ local customers တွေကိုကြတော့အနည်းဆုံး1000ကျပ်ကနေပြီးတော့စဝယ်လို့ရအောင်လုပ်ပေးထားတယ်ပေါ့quality control ပိုင်းနဲ့ဆိုလို့ရှိရင်ညီမတို့မှာကmanufacturer ကပေါ့နော် Thailand, Taiwan နဲ့မြန်မာဆိုပြီးတော့3မျိုးရှိတယ်ဆိုတော့မြန်မာနဲ့ Thailand နဲ့ကျတော့အဆင်ပြေတယ်ညီမတို့ physically သူတို့နဲ့ contact လုပ်လို့ရတယ်but Taiwan ကျတော့ညီမလည်းထားမမရဘူးဆိုတဲ့ခါကျတော့ဒီ fabric ဝယ်တာကနေအစညီမကသူတို့ video call တွေခေါ်တယ်ဒီ fabric အယောင်တွေကအစပေါ့နော်နောက်ပြီးတော့သူတို့စပြီးတော့ manufacture လုပ်ပြီးဆိုလို့ရှိရင်အဲ့ဒီ process ကြီးတစ်ခုလုံးကိုညီမက video call ကနေပြီးတော့ကြည့်ပေးရတယ်ပေါ့နော်နောက်ပြီးတော့ okay ဒီ product တစ်ခုရလာပြီဆိုလို့ရှိရင်ညီမရှိတို့က sample product တစ်ခုပို့တယ်အဲ့ဒီ product ကQC pass ဖြစ်ပြီဆိုတော့မှညီမတို့က customer တွေ order လာတဲ့ခါကြလို့ရှိရင်စပြီးတော့ချုပ်ပေးတာပေါ့နော်ညီမတို့ကဒီ sustainable brand ဖြစ်တဲ့ခါကျတော့လေ mass production ကိုအများကြီးထုတ်လိုက်ဖို့ကလည်းအဆင်မပြေဘူးမဟုတ်ရင် fabric တွေက waste ဖြစ်သွားမှာဆိုတော့ customer တွေ order တဲ့ခါကြလို့ရှိရင်ညီမတို့ကညီမတို့ရဲ့ manufacturer ကိုတစ်ဆက်ပြန်ပြီးတော့ order ပေးရတယ်ရှင် QC ဘိုင်းမှာကျတော့ညီမတို့ကအရန်အားထည့်တယ်အဲ့လိုမျိုးတချို့လောက်ထိပေါ်ကနေပြီးတော့ oversee လုပ်နေရကြတဲ့ခါကျလို့ရှိရင်လွတ်သွားတဲ့ဟာရှိ error ဖြစ်သွားတာမျိုးရှိတယ်ညီမတို့ team ကနေပြီးတော့ quality control လည်းထပ်လုပ်တယ်ပေါ့နော်အဲ့ဒီကနေမှလွတ်သွားတဲ့ error ပါသွားတဲ့ customer စီရောက်သွားရဆိုလို့ရှိရင်ညီမတို့ကတာဝန်အပြည့်အဝရှိတယ်ငွေပြန်အမ်းတာတို့ဒါမှမဟုတ် product အသစ်တစ်ခုနဲ့ပြန်လဲပေးတာတို့တချို့ကြတော့ဒီမှာက okay ဒါငွေလဲပြန်အမ်းပေးမယ်နောက်ပြီးတော့နောက်ထပ်တစ်ခါကိုရီးယားထပ်ဝယ်တဲ့ခါကျလို့ရှိရင် 50% off ပေးတာမျိုးလည်းရှိရရှင် local brand တွေကတော့သူ့အားသာချက်အားနည်းချက်နဲ့တော့ရှိရပါတော့ဒါပေမဲ့ Friday Lookbook ကိုကြတော့ environmental friendly ဖြစ်ပြီးတော့ဒီအလေအလွင့်နဲတိုင်များနဲစေခြင်းတဲ့လူငယ်တွေကြတော့ပိုပြီးအားပေးရများတာပေါ့ဒီနေ့ဗီဒီယိုလေးကတော့ Friday Lookbook အနေနဲ့ Akhayar Media နဲ့အဝေးမြစ်တာတို့နဲ့ collaborate လုပ်ထားတဲ့ဗီဒီယိုလေးပဲဖြစ်ပါတယ်ဒီဗီဒီယိုလေးထွက်လာရင်လည်းအားပေးကြပါအောင်ရှင်